ကျေးဇူးတော်ရှင်ဧကမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီးမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအသံပုံမူကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတံမိုးကုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိတ်တာကျောင်းတိုင်း၌16ရက်12လ62ခုနှစ်တွင်ဟောကြားဆုံးမတော်မူသောဝိတာခါနှင့်ဓမ္မဒိန်နာအမေအဖြစ်အမှတ်9ညအလုတ်ပေးတရားတော်တို့မှလူထွက်ခြင်းလည်းပြန်လာတယ်ထင်လို့ပညာရှိတဲ့ဘောနဲ့အမေပု္ပ္ပာတွေရမ်းမှမဖြစ်နိုင်တဲ့အမေတွေမိုးပြီးတာလည်းမဟုတ်ဘူး။အော်ဒါလူထွက်ခြင်းလည်းမဟုတ်ဘူး။တက်တဲ့တရားရိယာတွေပြန်လာတာပဲဆိုတော့သိရမလို့ဥစ္စာနဲ့မေးနေတယ်မှတ်ရမယ်။အဲ့ဒီနေ့တော့ဗာမေးတယ်နိရောဓမပတိကမေးတော့ဒီရာမရတော့မှာနိရောဓမပတ်ကဘာမှအသုံးမပြတယ်ကျွတ်ချက်မေးတာလို့ကျွတ်ချက်သူသူ့ကိုမေးတာကဒီရာမတွေလှုပ်လှုပ်ဆိုလို့မှတ်ရမယ်ဘာမေးပါအသုံးလို့မေးတာဝေဒနာဝန်မျိုးရှိပါသလိုသိတာကားကမေးတာဓမ္မရဏကဝေဒနာဒီကားလို့ဆိုလို့ရှိရင်သုံးမျိုးရှိတယ်သုံးမျိုးရှိတယ်လို့ဗျာဓမ္မတွေကကိုယ်ခန္ဓာနဲ့မှတ်ထားကြ။ကိုယ်ခန္ဓာမှာဝေဒနာဝင်မျိုးရှိ။သုံးမျိုးရှိတယ်လို့ကိုယ်ခန္ဓာကမှတ်ထားပါ။အဲ့ဒါလေးကအလုံးလို့ကမာလို့ဆိုတာကိုလည်းမှတ်ရပြန်တယ်။ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာလို့ခန္ဓာကိုယ်တော့မှတ်ရှိ။ရှိနေခြင်းများတော့လေဒုက္ခဝေဒနာဖြစ်နေဒုက္ခဝေဒနာမရှိဘူးဥပ္ပခဝေဒနာမရှိဘူးလို့မှတ်ရမှန်ပါတယ်။တခုရှိနေတခုမရှိလို့မှတ်ကြတယ်။မှန်ပါတယ်။ဒါကအမြဲတမ်းတခုရှိရမယ်ဆိုတာမှတ်တယ်။အမြဲတမ်းကတခုရှိတော့အဲ့ဒီတခုကိုတော့ဖြင့်ဒဂရမတွေကမိရမယ်။ဒီတခုကိုတော့မိရမယ်လို့ဝေဒနာသုံးမျိုးရှိတယ်ဒဂရမတွေနာဖြစ်တယ်။ဟောဒီလိုချုပ်ရသူတော့ဘယ်လိုချက်သွင်းရအောင်ကိုယ်ပေါ်မှာတော့ဒုက္ခဝေဒနာလည်းပေါ်နေပါတယ်ဒုက္ခဝေဒနာလည်းပေါ်နေပါတယ်မြေဒီနာနာကောင်းလျာမှာတော့ဥပ္ပခါပဲပေါ်နေမယ်လို့မှတ်ထားတာဘာဖြစ်လို့ဥပ္ပခါလို့ဆိုရပါသလဲဘုရားမြဲတဲ့အခါကြတော့မြင်တယ်ဆိုလို့ရှိရင်ဝိကတတံစိတ်ကိုဉာဏ်နဲ့ဆိုတဲ့အတိုင်းဉာဏ်ဝေဒနာတွေကမျိုးလုံးနဲ့ပေါ်လိုက်တာသူကဘာလို့တုံးလို့မေးတဲ့အခါကျသူကဥပ္ပခဝေဒနာဖြစ်နေလို့ဉာဏ်ဉာဏ်နဲ့မှတ်တာလို့မှတ်လိုက်တာဉာဏ်ဉာဏ်နဲ့မှတ်တာဝေဒနာလေးပေါ်လို့ရှိရင်လေဒကာဓမ္မတွေကဟောတာဉာဏ်ဉာဏ်နဲ့မှတ်တာပဲမြင်ပြီးဒီကလာနောက်မဆက်လို့ရှိရင်ကောင်းတာမင်းမင်းနားနဲ့ကြားရကြားတာကြားတာဥပ္ပခါတော့မှတ်ပါ။ဘာလို့ကြားတဲ့စိတ်ကဒီကဥပ္ပခါနဲ့ကြားရတာရှင်းနေတော့ဘာရမှုပြမမှုဘာရမှုဆိုတဲ့လောဘပြမမှုဆိုတဲ့ဒေါသမပါပါဘူး။ရှင်းနေတော့ဒါကြောင့်ဒီကြားတဲ့စိတ်ကလေးဘာရင်ဘယ်လိုမှတ်ကြမလဲ။ဥပ္ပခါလို့မှတ်ထားပါဒါကမွေးကြရင်အပုတ်အနံလေးနှာခေါင်းလာပြီးလေလိုက်ယူပို့လိုက်တဲ့အခါမှာနာမ်စိတ်ကလေးပေါ်တယ်။ဒါနဲ့နာမ်နဲ့ဝေဒနာလေးဟာလည်းစိတ်နဲ့ဝေဒနာနဲ့တွဲရဖြစ်နေလို့ဥပ္ပခါပဲမှတ်ပါ။နာမ်နာစိတ်ပြတယ်ဒီနေ့မနေခင်မှာဝိဆိုရကရောရောက်သွားတယ်လို့မှတ်ရမယ်။နာမ်နဲ့စိတ်ကြော်ပြီးကလာတော်တော်ဆောသွားဒါကကြော်သွားလို့မှတ်သူဖြစ်စကားမှတ်တာပဲဖြစ်တော့ကတော့ဥပ္ပခါပဲလို့မှတ်ပါ
ကြာစေကလေးနန်းစေကဥပက္ခနော်စာစေကလေးလေယောဘမှာပေါ်လာလေယောဘမှာပေါ်လာတဲ့အခါကျလို့ချင်းဥပက္ခပဲလို့သူဝန်းနေကမကြိုက်ပါဘူးကြိုက်တယ်ဆိုတာကတော့ဝန်းနဲ့စောရောက်သွားတယ်လို့မှတ်ကြတယ်ဒါပေမဲ့စာကမြတ်မတ်တာပါဆိုကြမယ်ဥပက္ခဝေဒနာလို့ပဲမှတ်လိုက်ပါခံရပါဦးနဲ့ရရတဲ့ရနေနာတဲ့ကြိုက်တဲ့ခဲတဲ့သူနေရာလေးနဲ့သူပေါ်နေတာလို့မှတ်လိုက်စမ်းသူနေရာလေးနဲ့သူပေါ်တယ်လို့မှတ်လိုက်စမ်းပါအဲ့ဒါဒုက္ခဝေဒနာတခါကိုယ်ကမယ်နေရတဲ့မိရဲ့လုံတဲ့အခါကျတော့ချမ်းသာသွားတာလေရှိသေးတယ်အဲ့ဒါဒုက္ခဝေဒနာလို့မှတ်လိုက်တယ်အဲ့ဒီဘောမှာဥပ္ပခာလေးဒုက္ခဒုက္ခနဲ့6ခုရရှင်းဘောမှာဥပ္ပခာလေးဒုက္ခဒုက္ခနဲ့6ခုဒါလည်းမှတ်ကြရတော့ဒါဝိညာဉ်ဥပ္ပခာဒီနည်းညာသူကမဲလို့ဒကာဓမ္မတွေဝိညာဉ်ဥပ္ပခာလောက်သက်သွားမလို့မှတ်လိုက်ရှင်းဘုန်းတော်ကြလာတဲ့အခါကျတော့ဘောမနာပါသုံးနာသဝန္ဒနော်တခါတည်းကြရဝဉ္ဇမှာမကျေမချမ်းဖြစ်တဲ့အတိုင်းသုံးနာတခါတည်းကြရဓမ္မကအသုံးနဲ့ဖြစ်ပြီးအကြောင်းကောင်းကြီးပဲဒါကြတော့ဥပ္ပဒါဝဉ္ဇမှာကသုံးနာသသုံးနာသဥပ္ပဒါရှင်းပြီအဲ့ဒါကိုဘုန်းကြီးကဓမ္မရေပြောလိုက်ပါတယ်ဒီမောင်မောင်ရရောင်မရတဲ့နာမှာတခုရှိရင်ဉာဏ်သာရှိကုန်ရှိမြင်တဲ့ဝေဒနာပေါင်းနေဉာဏ်နဲ့ဝေဒနာတွေခုနကပြောခဲ့တယ်အပြင်က၅ခုအတွင်းက၃ခုရှိကုန်မရှိဘူးဒါတော့ဘာလို့ဝေဒနာခံတာလို့ဘုရားဟောရပါလိမ့်မလဲလို့မေးလိုက်ခြင်းဝေဒနာဘယ်ခါမှမထိတ်လို့မှတ်လိုက်စမ်းပါဘုရားရှင်းဘယ်လိုမှတ်ကြမလဲဝေဒနာဘယ်ခါမှမစိတ်လို့ဆိုတော့ဩဒါဖြင့်ဝေဒနာရှမ်းနေရတာလားပေါ်ရမသိတာလားမေးဖို့လိုတယ်ပေါ်ရမသိဩဝပဋိပ္ပံလောက်ကိုလောက်ပါပဋိပ္ပံလောက်ကိုလောက်ပါဒုက္ခဝေဒနာဝေရမနဒုက္ခဝေဒနာဝေရမိတိဝေဒနာတိဒါကဝေဒနာကြီးနေစိနာနာခေါင်းလေယာပေါ်မှာပါဝေဒနာပေါ်လို့ရှိကိုယ်ပေါ်မှာတော့ဒုက္ခနဲ့ဒုက္ခအလှနဲ့ပေါ်ခြင်းနဲ့ပေါ်တတ်တယ်မှန်ပါဗျာကိုယ်ပေါ်မှာနှမျိုးနှမျိုးဝန်းနေကြရော၃မျိုးပါဘောနာကဒေါနာကဥပဒ်မဲရောကိုစံပြောချေပြီးပြအရေးရောက်ဓာတ်ခြံလက်ပြီးကလာစံပြောချေပြီးပြအရေးရောက်ဓာတ်ခြံလက်ပြီးကျန်တဲ့နေရာဝေဒနာမပေါ်တဲ့နိုင်တဲ့နေရာရှင်းပြီအဲ့ဒါရေဝဏ္ဏရေတရားဓမ္မတွေမှတ်ရမယ်သင်္ခါရတရားသင်္ခါရတရားလို့မှတ်ရမယ်နော်သင်္ခါရတရားဆိုတာဥပမာရင်မျက်ရည်ထဲမှာဝေဒနာပေါ်တယ်သူကအာယုံကပြည့်ပြင်းလို့ဒီမျိုးလုံးကပဇာရရဲ့ပြည့်ရတယ်ရှိနေတယ်မျိုးလုံးကျွတ်တဲ့ပုဂ္ဂိုလ်ကြတာဒီပဓာရုပ်ပြတ်သွားတဲ့အခါဒီမြင်မှုဝေဒနာပေါ်နေလေဟောတာဖြင့်သူ့မှာမျက်လုံးလုတ်ကဲဟိုအဆင်းရနှစ်ခုပေါင်းပြီးတိုက်နေလို့ပေါ်တဲ့ဝေဒနာလို့မှတ်လိုက်စမ်းဒါဖြင့်နှစ်ခုကပြည့်ပြည့်သမားဘောဓမာကတစ်ခုနော်ဘောဓမာကဝိက္ခာဝေဒနာဥပ္ပိနေနာကနှစ်ခုမျက်လုံးအကြည့်ရုပ်ကဲအဆင်းဒီရှင်မြခုနဲ့ရှင်နာကြည်ုံနဲ့တိုက်လိုက်တဲ့အခါမှာတဲ့ဥပ္ပခဝေနာဖြတ်ခနဲ့ပေါ်လာ။အခုသူပေါ်လာတဲ့ဝေနာလေးသင်္ခါရတရားလို့မှတ်ထား။မှန်ပါဗျာ။ပေါ်လာတဲ့ဝေနာကိုသင်္ခါရတရားပါဗျာ။အခုနဲ့သင်္ခါရတရားဖြစ်မှခင်ဗျားတို့အိဋ္ဌာရဲ့သွန်းလိုက်ရ။တပည့်သင်္ခါရအိဋ္ဌာ။သင်္ခါရအိဋ္ဌာဆိုတာပေါ်လာ။သင်္ခါရကိုမပြောနိုင်လို့ရှိရင်အတန်နဲ့အိဋ္ဌာပြောလို့မရဘူး။မှန်ပါဘူး။ရှင်းကြ။အဲဒါ
ဒီတရားကြီးဘာတရားပါလိမ့်မလဲသက္ကာရတရားပါဘုညာပြုပြန်လို့ပေါ်လာတဲ့သက္ကာရတရားဘုညာဆိုတာကအာယုံရင်ဒီကမျက်လုံးအပ္ပတာလေးဆိုတဲ့ ద్వార ရဒီဘုရားပြုပြန်လို့ပေါ်လာတဲ့တရားလေးဖြစ်နေသောကြောင့်ဒီဝေဒနာလေးဟာသက္ကာရတရားရှင်းပြီအဲ့ဒီသက္ကာရတရားသက္ကာရအနိစ္စတော့ကြတော့ဘုရားပြုပြန်လို့ရှိရင်ခင်ဗျားတို့ကသင်္ခါရတရားကြီးအနိစ္စပဲဆိုတဲ့ဥစ္စာ။အဲတော့မနှောတဲ့ကနေပြီးဒီကလာညာနဲ့ရှုပေးပါ။မရှုမပေါ်ရှုပြီးတော့ပြေးလိုက်တဲ့အခါကျတော့သင်္ခါရတရားအနိစ္စလမ်းဆုံးတော့ကြောင့်ဒါအနိစ္စပါလားလို့ဝိပဿနာဉာဏ်ပေါ်လာလိမ့်။ဝိပဿနာဉာဏ်ပေါ်လာလို့ရှိရင်ဒါဝေဒနာနုပဿနာသတိထား။အကယ်၍ဒီလိုမျိုးတွေမရှိတော့ပါဘူးဆိုလို့ရှိရင်ဉာဏ်လို့ရိုးခြင်းဆိုတဲ့ပရိစ္ဆေသမုပ္ပါအလယ်ကဖောက်လာလိမ့်မယ်။ဉာဏ်လို့ရိုးခြင်းလေဆိုလို့ရှိရင်တဏှာဥပါဒံကံတက်သွားပြီ။ဉာဏ်လို့ဒေါသဖြစ်တာမျက်စိဉာဏ်လို့စူးလိုက်တာဒီလောကဆုံးကြတယ်။အဲ့ဒါဒေါသဖြစ်။အဲ့ဒါရောဒေါသသောကပရိဒုဝဝိဇ္ဇာသင်္ခါရဆိုပရိစ္ဆေသမုပ္ပါတခုမလာဘူး။နာပါဗျာ။မြင်ညာဘုံကဟောတာဝိက္ခဝေနလေးကမြင်ညာပါလားလို့မသိဘဲနေလို့ရှင်းတယ်ဒါလေးကဖြစ်တဲ့ကိုမသိဘဲနေလို့ရှင်းတယ်မသိတာအဝိဇ္ဇာဝိဇ္ဇာတိရှာသင်္ခါရနဲ့ပရိစ္ဆေသမုပ္ပါသွားပြန်ပါဘုရားအဲမြလုံးဘက်ကဥပဒနာမပါတဲ့ပုဂ္ဂိုလ်များမှာသံဃာလေကြောင့်ပင်ခုလာတယ်ဘုရားဘုရားဘုရားမှတ်ထားမယ်ဟောမြလုံးမလုံးတော့ကနေမှာဒါကြောင့်ဘုရားခင်ကရမေကြီးကဟောလိုက်ဝါတဲ့မျက်လုံးဟာမြင်ပြီးတဲ့တရားလေးကိုမြင်တတ်တဲ့ဝေဒနာလေးကိုမင်းကမရှိဘဲနဲ့မြင်လို့ချင်းမြင်မုန်းမြင်တာမြင်မှမသိဒီသုံးရလာမယ်ရှင်ဖြင့်မျက်လုံးနဲ့ရလာကြတော့တန်ကြောင်းကြီးမိဖို့ပြီးထိုးပြီးသိရတာကမျက်သေးတယ်ပါပါများဒီလိုမှုလာလို့ရှိရင်မင်းတို့သွားပြီဒါကဘယ်နှစ်ယောက်လုံးလဲမေးတဲ့အခါဒါကအပေလေးပဲသွားရှိတတ်တယ်ဘယ်လိုခံရမှလဲမျိုးလုံးနဲ့တံခိုးထိုးပေးလိုက်တာနဲ့ဘယ်ဟာကောင်းတံခိုးကြီးကတော့ဘဝရဲ့မျိုးလုံးနဲ့ပြတ်သွားသူကခန္ဓာဘာမှမဖြစ်ပါဘူးဘယ်နှစ်ယောက်မျိုးလုံးမရှိတယ်လို့ဒကာရမတွေမျိုးလုံးကအပေသွားမှာကဝိရဒေရှာသင်္ခါရဆိုလို့ရှိရင်လေသွားမှာပဲတဲ့ပဲလေးပါတဏှာဒေရှာဥပါဒံလာရင်လေအပဲသွားမှာဒေါသဒေါသပရိဒေဝဥပါယသအဝိဇ္ဇာသင်္ခါရလာရင်လေပဲသွားမှာဆိုတော့ဥပမာမျိုးလုံးဘောက်ကပရိစ္ဆေသမုပ္ပါဒ်ဘယ်နည်းလာလဲဒါကြောင့်ဘုရားရှင်ကိုရမေကြီးကမိမောမြေဥပ္ပကဝေနာပေါ်လာရင်ပေါ်လာရင်အရုက္ခမဒုက္ခမဝေနံဝိရိယမနောအရုက္ခမဒုက္ခဝေနံဝိရိယမိတိပဇာနာတိမင်းတို့မသိရင်ခက်တယ်နော်ဖြစ်တဲ့ကိုမသိရင်မင်းတို့ခက်တယ်မဟုတ်ဘူးဟုတ်တယ်ဒါရင်ဒီနေ့မျိုးလုံးပေါက်ကနေတရားဓမ္မတွေဥပဒနာမလုံတဲ့ပုဂ္ဂိုလ်များမှာမျိုးလုံးပေါက်ကပရိစ္ဆေသမုပ္ပါဒ်သုံးမျိုးဟာလက်ပြီးလာနေမှာဟုတ်ပါဘူးလက်လာနေတော့ကျတော့ဘာမှအပြစ်မရှိပါဘူးလို့မသိတဲ့ပုဂ္ဂိုလ်ကတော့ဥပ္ပန္နေတော့နော်သိလို့ဟုတ်ကိုတက်မှာတော့ခရကရတယ်။တန်ချောင်းပူပူနဲ့ထိုးစေရတာကမြတ်စေ။မှန်ပါဗျာ။ဒီတောင်းမင်းနဲ့နေတာတဲ့ကတန်ချောင်းပူပူနဲ့ထိုးစေရတာကတော်သေးတယ်။ရှင်း냐။ဒါကြောင့်ဘယ်လောက်ခေါ်လဲဆိုတာကိုရေးမိကြ။ရှင်းပါ။အဲမင်းကလောက်ကြမလို့လို့ဆိုလို့ချင်းမြင်တယ်ဆိုလို့ချင်းချက်ချင်းနောက်ကနေပြီးမြင်တယ်ဟန္တာမြင်တဲ့ခေတ်ကလေးပေါ်မှန်ချက်ချင်းသိပြီးကြလားဟန္တူသင်္ခါရတရားမို့အနိစ္စပဲလို့မြန်မြန်ရှုမှမြန်မြန်ရှုလိုက်ပြန်တော့လဲဘုဒ္ဓပရိစ္ဆေသမုပ္ပါဒ်သုံးမျိုးလာခွင့်မပေးပါဘူးအဲ့ဒါကြောင့်လဲဓမ္မရိနာဖြေတဲ့ဥစ္စာဘုရင်များကဥပဒနာဉာဏ်တွင်းပြီးကြလားပြောလိုက်တော့ဟိုရှင်းပါဟုတ်ပါဘူးဒါလုံးလုံးဝမယ်ဆိုတော့ဓမ္မရိနာရင်းနေအကုန်ပဲမရမယ်ပါဗျာဒီတိုင်းနေလို့တော့ဖြင့်
မြင်နာကမမြင်မှမသိဘူးဥပ္ပခဝေနာပေါ်မှမသိဘူးဆိုမသိတာဝိညာဉ်မှန်ပါဗျာအဲဒီသိသွားပြန်တော့လည်းဘာဖြစ်သလိုလို့ဝေးတယ်သိသွားတော့ဘို့တဲ့သောဝေနာပရိညာယဒိဋ္ဌာသမေအနတဝါဒီပရိညာတရားလေးကိုဝါရသိပြီကြဒုက္ခသစ္စာလေးပဲလို့သိပြီလို့ရှင်အာသောပြင်းနိုင်တယ်ကွာသောတောဥပါဒနာရှိတဲ့ပုဂ္ဂိုလ်ဒီဝေနာယဝေနာဘောနဲ့ပရိညာယဒုက္ခသစ္စာလို့သိရသည်ရှိတော်ဒိဋ္ဌာရမေယခုဘဝ၌အနာသဝအာသောခင်းတယ်ဥဒ္ဒနေပါရတော့နာမသဝဘောနဲ့ဝေနာဘောကဲရရင်အာသောခင်းတယ်လို့ဆိုတော့ဘုံဝေနာလေးတပည့်ရေရှိတယ်နဲ့အာသောခင်းတယ်ခင်းတော့ခန္ဓာမြင်လို့ခြင်းဆိုတဲ့ကာမသောလာပြီမှန်ပါဘူးမြင်မောင်းဆိုတဲ့ဝိဇ္ဇာသောရီမြင်မောင်းမြင်နေစိတ်ကလေးဒုက္ခသစ္စာလေးပေါ်ပြီးပြတ်သွားတယ်လို့မသိရတာဝိဇ္ဇာသစ္စာသင်္ခါရဆိုတဲ့ဝိဇ္ဇာသောရောဒါဖြင့်မြင်မောင်းတဏှာပိုင်းကာမသောနော်တဏှာပိုင်းကာမဘဝမြင်မောင်းမသိနိုင်ရဝိဇ္ဇာသောဒါကငါတို့ကသမှုတွေဟာဝိဇ္ဇာသမှုတွေတွေကုန်လာလေမှန်ပါဗျာလာပြီလားအဲ့ဒါကြောင့်ဒိဋ္ဌာပြောရတာလွယ်ညာတော့လဲလို့ရတာမလွယ်ဘူးဆိုတော့အဲ့ဒီပဲရှင်းရစမ်းမှာမှန်ပါဗျာပြောတော့ဖြင့်လွယ်ခင်ဗျားတို့ရှိကြည့်တဲ့အခါကျတော့လွန်လွန်မြင်ကံမြတ်တဲ့ရနိုင်ရမရနိုင်တော့ဒိဋ္ဌာမျက်မှန်ဖြစ်ပြရှိပြမြင်တဲ့စိတ်ကလေးမြင်တဲ့စိတ်ကတော့ရှုမဲ့ဆိုတဲ့စိတ်ကိုသောကြီးကပဋိသမ္ပုဒ္ဓံတို့ပါလို့ဝရိယသံဃောရှင်တို့ထားလို့ဓမ္မဝိရိယသံဃောရှင်တို့ထားလို့ဒါပွားများပါဒီဘုရင်ကင်းနေလို့ရှိရင်လည်းဒီကနေမရဘူးလို့မှတ်လိုက်ပါရှင်းမလားကျေပါဘူးကျေပါဖြင့်ဉာဏ်ဘောကနေပြေကြလာခင်ဗျားတို့အပေါ်ကနှောက်ရှင်းကြရုံလို့ဥပဒနာမှာပါတဲ့ပုဂ္ဂိုလ်များမှာသွားပြီဒီနေ့ဘယ်နှခါရှင်းလဲဘုရားရှင်ရဲ့ကုလက်ပတ်ပြီးနေကြည့်ပြီးနေလိုက်တဲ့အခါအဲမကြိုက်လို့မကြိုက်ပြန်လို့ရှိရင်လောဘလာပြီကြိုက်ပြန်လို့ရှိရင်လောဘလာပြီနေမြင်တဲ့ကလေးဖြစ်ပြမရှိမပြန်လို့ရှိရင်မောဟလာပြီမလာဘူးလားအဲ့ဒါကြောင့်သောဝေဒနာပရိညာယတောတဘုရားဝေဒနာယဝေဒနာဘော၌ပရိညာယဒုက္ခသစ္စာလို့ပိုင်းခြားရဲ့ဒီလေဝါသိကြရရှိတော့ဒိဋ္ဌာရမေအခုသိရခဏ၌ပဲအနာတဝါအာသောကင်းသည်ဟောတိဖြစ်အာသောကိုကင်းသွားတယ်ကာယကဝေဒာခန္ဓာကိုယ်များပေသွားမယ်ရာချုပ်ပြီးသေးသောမပြုဝန်နဲ့ကဓမ္မထောတယ်သူမျက်နဲ့ဒီနေဝါနိဗ္ဗာန်ဒီနေတဲ့ပုဂ္ဂိုလ်သင်္ချာမောပေတိဝေရကုဘောဟုဝိရညာနေပဲပြိမောပုဂ္ဂိုလ်ဖြစ်ရေဝါသရိယပုဂ္ဂိုလ်ဖြစ်ရေသင်္ချာရဲ့အတွက်ချမ်းလို့ကိစ္စရီရောက်ပြီနောပေတိသင်္ချာဥပေတိရောက်ပြီပြိရဲ့ရဟနာဖြစ်ကိုရောက်တယ်ပါဆိုတော့ဣန္ဒံကလည်းအတော်ကောင်းနေကောင်းထားမယ်မဆိုနိုင်ရဒါကမယုတ်ပါဠိတူမယုတ်ပါဠိသောဝေနာပရိညာယဒိဋ္ဌာရမေနာကဝကာဝကပေတာဓမ္မထောကာဝကပေတာကာဝကကိုကံလိုက်ပေတာပြည့်စည်ပြီချမ်းမဲ့၌ဓမ္မထောနိဗ္ဗာန်၌တည်တယ်ဘယ်ဘုန်းကြောင့်တည်နေလဲဆိုပင်ချံနောဝေဒီဝေဒီညာနာဖြစ်လို့ရောက်သွားကုန်ရှင်ဘုရားရောက်သွားကြတော့မြဲတဲ့အခါကျတော့ရှင်သာရိပုတ္တရာရေရသတ္တဗံဒီတုန်းကကာဏုပါဒနာနဲ့တင်ကြတော့အထက်မှာဆုံးကဝေဒနာနဲ့တင်ရှင်ထက်မှာဆုံးကတုတ်တူဒီကနှခါလို့ကြတယ်ဒီဝေဒနာတစ်ခုလုံးနဲ့သတ္တဗံတင်ရှင်လားတုတ်တူရတာအဲဝေဒနာစုနဲ့ဒီကနေ့ခါလဲသူတူကအဲဒီကနေ့ခါကဘုရားကိုဝေဒနာတွေကိုမေးပြီးတော့နေတော့မူရှင်သာရိပုတ္တရာကနောက်ကရက်ခတ်ပြီးကလာနေတော့
ဘယ်နာရင်းချစ်ပြက်တယ်ကိုဆရာသခင်ကိုရမေကြီးကဟောနေတော့ဒီကနေ့ခါကသောတာပန်တည်ပြီသူကသောတာပန်တည်ပြီတော့နောက်တော့ဘုရားရက်ခံနေရမှတယ်နဲ့ဒီဥစ္စာတွေပြညာလေရောက်လာတယ်ဒီမှာရောက်ပုံဘုရင်ရှင်းပြပါဦးမယ်ဒေဝနာဉာဏ်မူတာရေနဉာဏ်နံပေသင်တတ်တာဉာဏ်မူတာကဟောတိဒေဝနာဉာဏ်မူတာရေနဘုရားဟောတဲ့ဒေဝနာကိုအစဉ်လျှောက်ခြင်းဉာဏ်မူတာကနာမ်ရဲ့ပုဂ္ဂိုလ်မှာခန္ဓာထဲမှာဉာဏ်နဲ့ထက်သွားတယ်ဖြစ်တဲ့တိရှိလို့ထက်သွားတယ်ဒေဝနာဉာဏ်နိတာရဏဘုရားဟောတဲ့ဒေဝနာဉာဏ်ကိုအစဉ်လျှောက်ခြင်းဉာဏ်နိတရတာနာဝဘုဒ္ဓနဲ့ဉာဏ်ဖြတ်သွားပြီဖြစ်ပြီဉာဏ်နိတရတာဟောတဲ့ဒေဝနာဉာဏ်ကဉာဏ်နံပေသင်တတ်တာလို့ဘုရားကလာပြီတင်္ခါရှရာလာပြီဒေဝနာဉာဏ်နိတာရဏဘုရားဟောတဲ့ဆံဒေဝနာတွေကိုသူကအစဉ်လျှောက်ပြီးတော့ဒုက္ခနာကိုလည်းဉာဏ်မှတ်လိုက်တယ်ရှင်းလားဘုရားဟောတဲ့ဒါကြောင့်ဉာဏ်ဟောတဲ့ဝေဒနာကိုသူကနားလေကနေပြီးကြားတယ်။ဝိညာဉ်ကခန္ဓာထဲဆက်လိုက်။ဉာဏ်နံပေသင်တတ်တာ။ဉာဏ်ဉာဏ်ဉာဏ်ကိုပေသင်တတ်တာ။သောတာပုဂ္ဂိုလ်ကဝါခန္ဓာကိုနဲ့ကြည့်လိုက်တဲ့ပုဂ္ဂိုလ်ကဉာဏ်ဥတ္တရတာဟောပြီးဆိုအချက်ဉာဏ်တွေကုန်ရ။ဟောတာဖြင့်တရားနာလို့ခင်ဗျားတို့ကြားဘူးတာကတော့တရားနာလို့ရဟန္တာဖြစ်သွားတယ်။ဒီလိုယူကြတယ်နာယုံနဲ့တော့မရပါဘူး။မရပါဘူးလေ။ဒါကလောလောကူကူဟောတာလို့မှတ်လိုက်စမ်း။မှန်ပါဗျာ။ဒုတိယရေရတော့ဒေဝနာဉာဏ်ဉာဏ်နဲ့ဘယ်ဟောတဲ့ဒေဝနာ၊တဏှာဉာဏ်ဟောတဲ့ဒေဝနာကိုအစဉ်လျှောက်တဲ့ဖြင့်အဲ့ဒီနေကူဟောတာကနေပြီးတော့ခန္ဓာကိုအစဉ်လျှောက်ပြီးဒီကရကုဉ္ဉဏ်နဲ့ပြည့်စင်တတ်တာလွတ်ပေးရမယ်။ခန္ဓာလေးကိုခန္ဓာကလွတ်ပေးတဲ့အခါကျတော့မှဉာဏ်တွေကရထပ်တဏ္ဍာနေနိဗ္ဗာန်ညာညာနေပြတ်သွားတယ်ပြီးတော့မှမဉဏ်နေရောက်လာတယ်ဆိုတော့နာလို့လားသိဉဏ်ခန္ဓာကိုယ်လဲလွတ်လို့လားသိဉဏ်ခန္ဓာကိုယ်လဲလွတ်သွားတာဒါနဲ့နာမှုကလည်းမကင်းဘူးကင်းပါဘူးဉာဏ်ခန္ဓာကလွတ်လို့မကင်းဘူးအဲ့ဒါကြောင့်ရတာမှတ်ရမယ်အလိုတရားနေတဲ့ပုဂ္ဂိုလ်တွေကတော့ဒီတရားဟောတဲ့အချိန်ဘုရားတော်ကပြန်ပြီးသွားတယ်ဘုရားရဟန်းဒီကားလေဆိုတာသုတ်တန်နည်းနဲ့ကျင်ကျွယ်ရှိအောင်ဟောတယ်လို့မှတ်ပါ။မှန်ပါဘူး။သင်္ခေတကဘုရားဉာဏ်မဟောတဲ့ဉာဏ်ကိုအစဉ်လျှောက်ပြီးကိုယ်ဉာဏ်ကခန္ဓာကိုယ်နဲ့လျှောက်ရမယ်။မှန်ပါဘူး။ရှင်းလား?မှန်ပါဘူး။အဲဒီကိုယ်ဉာဏ်ကခန္ဓာကိုယ်နဲ့လျှောက်လိုက်မှသာလေဉာဏ်တက်သွားမယ်။အဲဒီဉာဏ်တက်သွားလို့သရဗံအသရဗံမရှိသေးတဲ့ပုဂ္ဂိုလ်သရဗံတရား။အင်းသရဗံဒီလိုဆိုရင်လည်းသရဝဏကံဉာဏ်သာကိုကျက်သွားနေတဲ့ကိုညာနဲ့ကိုယ်ကံတာတဲ့ညာလို့ရောရှိရင်တော့နာရုံနဲ့တော့မရဘူးဟောရဟောအဲဘယ်နဲ့လောက်ကြအောင်တရားဘုန်းကြီးကတရားဓမ္မတွေဆုံးရဘုန်းကြီးကလည်းနာနာဟိညာကခန္ဓာရဲ့လှဲ့တာဒါကိုအမြဲတမ်းပဲနာပါလေတရားနာရညာကပဲလှဲ့ခန္ဓာကလှုပ်ပေးရအဲ့မှာညံတက်သွားတာဆိုတော့ဒီလိုသူပြောတဲ့ပါဠိမျိုးကိုမတော်မကျုံဘူးတဲ့ပုံစံကြီးကဟိုပါလိုက်တာပဲတရားနာရနဲ့ကွာတတ်တာဗန်ဒီသွားတာပဲနောက်နဲ့ဒီသွားတယ်လို့ယူတာမရဘူးတဲ့ဒီလိုကြတော့ဘာဝိတ္တပ္ပကိစ္စဘုရားရှင်မှမဖြစ်တော့ပဲဖြစ်သေးရဲ့မဖြစ်ပါဘူးဘာဝိတ္တဘုန်းကြီးတဲ့ဆိုတာဖြစ်သေးရဲ့မဖြစ်ပါဘူးဘာဝိတ္တဝိရိယံဖြစ်လို့ရှိရင်အပင်နာဝဆိုတဲ့ထိုးရင်းသိဖို့ရပါနဲ့မရနိုင်ဘူးတဲ့ထိုးရင်းသိဖို့ရပန်တော်ရာရဲ့သစ္စာမြင်ဖို့တော့ဖြစ်နေမှာမဟုတ်ပါဘူးနိဗ္ဗာန်နာရဲ့ကိလေသာမြင်ဖို့ရတော့မဖြစ်နိုင်ဘူးတဲ့ကဲပေါ်ကြအယောင်ကံနဲ့ပြောရဘူးရှင်မသွန်းလို့ရှိရင်မရဘူးဘောကြနောက်ကရာဂမရေဒီဥစ္စာကိုသမင်းမြဆုံးခဲ့ချက်ချပေးနေတယ်လို့မယူနဲ့အကြီးကျယ်ဆုံးခဲ့ချက်ချပေးပြီးတော့ဒီလိုညာပြီဒီလိုညာခန္ဓာကိုယ်လည်းလှည့်ပြီဒီလိုဘွားယူလိုက်ပါအောင်ဆိုတဲ့အဓိပ္ပာယ်ကိုယနေ့ညာရှင်းပေးတယ်မှန်ပါဗျာဒါအလုတ်ပြန်တယ်ဆိုတာဒါပါပဲမှန်ပါဗျာနားလည်ကြခင်ဗျာနားကဘာလုပ်မလဲညာတော့ပဲလှည့်အောင်မှန်ပါဗျာအမှန်နဲ့ဆိုတော့ခင်ဗျာမြင်တဲ့ဝေဒနာလေးကို
မြင်တဲ့အချိန်မှာမြင်မှုဝေဒနာလေးကိုလက်ပြရဘုရားဒီကဘုရားကဟောလိုက်အရုက္ခမဒုက္ခဝေဒနာဝရိယမှာတော့အရုက္ခမဒုက္ခဝေဒနာဝရိယမိတိပဇာနာတိဘုရားဥပက္ခလာလို့ရှိရင်ဥပက္ခသိအောင်လို့ဖိသမုဒိယဓမ္မနိပါတိဝဝရဓမ္မနိပါတိဝဝေဒနာတို့ဝေရတိသမုဒိယလည်းဘုရားမြင်အောင်ကြည့်กว่าအဲ့ဒီဟောလိုက်တဲ့အခါကျတော့သူကလည်းအကြည့်ခိုင်းတာခမောကအနာဖြစ်နေလို့မဟုတ်ပါဘူးရှင်းလားရှင်းပါဘူးပုဂ္ဂိုလ်ကမရှိပါဘူးခမောကနာမရှိဘူးဟဲ့လားလွယ်နေသူကဒါကတော့ခုနကပြောရတာတက္ကရာဆရာဒေဝဉ္ဇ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 ရေနညာနံပေပြန်တတ်တာညာနုတ္တရကဟောတိဆိုတော့ဆရာကသူသမုဒိယဓမ္မနိပါတိဘဝရဓမ္မနိပါတိဘဝေဒနာလူပိရတိဆိုတာကိုပေါအောင်ပြောတာပေါအောင်ပြောလာတာအဲ့တော့ဘယ်ရမလို့တရားနာရင်ဟာလဲအလုဖြစ်အောင်လုပ်ပါတရားနာရင်အလုဖြစ်အောင်လုပ်ပါဆိုတာဥပ္ပန္နမတိုက်တွန်းတဲ့နော်လို့ရှင်တရားနာတာကုသိုလ်ဖြစ်တယ်နဲ့ဖြစ်ပါလားဟုတ်ပါလားတရားနာကုသိုလ်ကုသိုလ်ဖြစ်ခြင်းလို့ရှင်ဘုန်းကြီးတခါတခါကြားလို့ပြောလိုက်စိတ်ရိုးစဉ်တဲ့ကုသိုလ်ဖြစ်တယ်မပြောဘူးလားဘယ်လိုမှနေလဲအမြဲသားရတယ်ဒီကုသိုလ်ဖြစ်ုံကလည်းလွယ်ပါတယ်လို့ဘုရားရှင်မဂ္ဂံဖြစ်ခွင့်ကြတယ်ခက်တယ်ဘုရားရှင်မဂ္ဂံဖြစ်ခွင့်ကြတယ်ခက်တယ်အဲ့ဒါကညီမခန္ဓာကိုယ်လေးကိုလောက်အောင်ပါလေဒါမှဘုရားရှင်လို့မဂ္ဂံလို့ဖြစ်လာရှင်းမလားဒါပြင်းနဲ့တရားနာယုံနဲ့ကိစ္စပြီးသလားဘုရားရှင်မဂ္ဂံဖြစ်မှကိစ္စပြီးသလားသူပြောတဲ့စကားကဟောတက်တော်သတ်နိုင်လို့တော်တော်အရေးကြီးတယ်မှာပါအရေးကြီးပါဗျာတော်တော်အရေးကြီးတယ်လို့မှာပါဒါရှေးစကားကိုတောင်းပြောနေတဲ့စကားတွေဖြစ်နေလို့အခုဒါအမျိုးမျိုးကူပေးလိုက်တာမှန်ပါဗျာဟောဗဇာနာတိကိုသူအထိကထားသမုဒယဓမ္မနုပါတိဝါဖြစ်တာကြီးกว่าဝရဓမ္မနုပါတိဝါကြီးกว่าအဲ့ဒါလေးကြီးမှသာလဲမင်းဒီကားလို့ဆိုလို့ချင်းဟောဟောတာလေအဲဟောတာဒါသမုဒိယဓမ္မနိပါတိဝေဓမ္မနိပါတိဝေနာတုဝေရတိမဟုတ်ဘူးလေဟုတ်ပါဘူးအဲ့ဒီဟောပေမဲ့လေတဲ့သူဟောတဲ့အချိန်မှာကိုယ်ကမံပြတ်တော့တတ်နိုင်လို့မတွေးလို့ဟာကြည့်ပါလို့ပါမှန်ပါဗျာမှားဦးလားမှန်ပါနာပါလို့ပါတော့ကြည့်ပါလို့ပါမှန်ပါဗျာဟောကြည့်ပါလို့ပါတာကတော့နာရံကသုံးကြတော့ခဏကပြောသလိုပဲတောက်ဆဲလင်းကြီးလို့ပြန်ပြီမှန်ပါဗျာမဆိုရဘူးရဲ့တော့ဆိုရင်မင်းတို့လုပ်နေတာကဒီဝေဒနာတော့ထိမှာမဟုတ်ပါဘူးမသိပါဘူးကြောက်နေမှာအဲ့တော့ရအောင်ဆရာသတိဉာဏ်ဒီနာကိုကြီးဟောတော်တယ်ခင်ဗျားတို့ဟောတယ်လားသင်တာကိုသူ့အနာကသတိဉာဏ်ဒီနာကဟောတာမှမဟုတ်ပဲပဲသမုဒ္ဒယဓမ္မနုပါတိကွာသမုဒ္ဒယဓမ္မနင်ဖြစ်မှုလို့တော့ဓမ္မနုပါတိလှုပ်ရှားမှာကွာရှုရှားမှာနုပါတိရှုရဝေယဓမ္မနုပါတိဝရဝရရှုပေးနုပါတိဆိုတော့ရှုအောင်ဟောတော့ကောင်းရဆိုရပရိသန်တရားနာရှုရမှာလုံးပေါ်နေမှာလွဲနေကြပါပါဘုရားဒါကြောင့်တရားနာနီးနေသေးကလည်းရွတ်တာကိုနားနေလို့ရှိရင်တော့ကုသိုလ်ရရမှာတော့ဘာမှကျေနပ်မဖြစ်ဘူးသူကရှုဆိုတဲ့နေရာကိုသမုဒိယဓမ္မနုပါတိလို့ဆိုတော့ကြောင့်ဝရဓမ္မနုပါတိကဝေနာတုဝိရတိဝေနာပေါ်ရောက်သမုဒိယဝရသူဖြစ်တယ်နဲ့သူပြတ်တယ်လေကိုမင်းတို့ကရှုပေးမယ်ဆိုလို့ရှိရင်ဖြင့်ဉာဏ်ထက်ပြီကရငါတရားပေါ်လဲဆုံးမင်းဉာဏ်လည်းဆုံးဖြစ်မှာမှန်ပါဘူးမှန်လို့ရှိရင်တော့နာဝင်တော့မဆုံးဘူးပေါ်ရနာဝင်တဲ့လူတွေကဘုန်းကြီးကြံလုံးလို့ထင်တာဗာရီတော်အတည့်ရှိတယ်ကျန်မှုပဲလားဟုတ်ပါဘူးတဲ့ပါဠိတော်ကရှုပါလို့ပါတယ်ပါဠိတော်ကဘာဝင်ပါနဲ့ပါရှုပါပါဘုရားသမုဒိယဆိုတာဖြစ်တာနုပါတိဆိုတာရှုပါနုပါဒနာလုပ်ရှင်းမလားဝရကပါတယ်နုပါတိကရှုပါရှုပါမှာတက်တာလေးကနုပါတိလုပ်ပါဆိုတော့သူကသိကြနေတာအော်ဘာသာဘာဝင်နေဖြန်းပြီးကြလားဘုရားသတိပြန်ဟောနေတယ်သတိပြန်တော့နာဥမှာပဲဆိုတော့နာပြီးပြန်လို့ရရှိမှာပဲဟုတ်ဘူးလားနာပြီးပြန်ရရရှိမှာပဲသူကတော့ဖြင့်မင်းတို့နာဖို့နာဝနာရာဖို့ကွာနာပဲမဲ့လေဉာဏ်ပတိဖြည့်ပေးပါဉာဏ်ပတိဆိုတာရှုပေးပါသဘောပါရဲ့ဘာလို့ကြာနာရင်းရှုပါမသိသေးတော့နာ
ဒီလိုရှိရမယ်ဆိုတဲ့အိဗယ်ကဘယ်ရောက်ကဘယ်လျောင်းဆိုပါဘာလို့လဲတကယ်မေလည်းကလည်းရှင်းရတယ်ဒီဥစ္စာကိုမေလည်းကတော့ဘယ်မှာတပ်ပုံရှင်းတာဘယ်ရောက်တာမဟုတ်ဘာလို့လာရတဲ့ကိုပြောပြနေတယ်ဘာကြလဲအဲ့ဒါမရှိရင်ဘာပြမလို့ဆိုတော့ဦးလေးကတော့ဘာသုံးမျိုးထွက်လာရှင်းလားမရှိရင်ဘာပြန်စားလာမယ်ဘယ်မှာမှလည်းရည်လား အဲ့မလာမင်းနဲ့လည်းမလုံးဆိုတော့အိုးမင်းရှိလိုက်တဲ့အခါကျတော့ငါငါဝေဒနာငါငါမြင်တာဆိုတာဒီပြိတ်သွားမယ်ငါမြင်တာဆိုတဲ့ဒိဋ္ဌိလည်းမလာနိုင်ဘူးရှင်းမလားအဲမြင်လို့ဝေဒနာတဏှာရောမြင်တာလေးကိုမြင်တဲ့ဝေဒနာလေးကိုဘယ်လိုဖြုတ်ပြလို့မသိတဲ့ဝိဇ္ဇာကိုမလာတော့ဘူးလေနိဗ္ဗာန်ကိုရောက်နေတာမလာဘူးကွာ နိဗ္ဗာန်ပဲဆိုတော့ပေါ်ကြတယ်။ဒါမှမဟုတ်ဒီကရင်ဒီလိုမှဉာဏ်ထက်ပြီးအချက်ဉာဏ်တွေရမယ်ဆိုတော့မပြည့်ကျေနပ်တော့တခုကြပါ။ဟုတ်ပါဘူး။ရှင်းလား။ဟုတ်ပြီ။ဒါဖြင့်ငါရာရပြတ်တာရဲ့တဘောကြ။ဆုံးနေတယ်တဲ့နားရကြတယ်ဆိုတော့နားဝယ်အပန်လေးရှိအောင်မှာနားမယ်အကြည့်သာကလေးရှိအောင်မှာ။ ဘုရားကဘုရားကြံကြားတော်ဝေဒနာပေါ်နေမှာပေါ်နေမှာအဲဒီဗာဒရားဆုံးသိခါရတရားပါဘုရားကြံကြားတဲ့ဆံသဘောတင်ခါရနိစ္စပါဘုရားဒီနေ့ပါနဲ့တရားတော်ကတိပြီးမှအနိစ္စဆိုတာသဘောကြပါလေနိစ္စကံကြံကြားမှမသိတဲ့ပုဂ္ဂိုလ်ကအနိစ္စဖြစ်ဖို့ရမြင်နေမှမမြင်နိုင်ဘူးတရားကံကမသိဘူးတရားကဘုရားအနိစ္စကြီးလို့ကိုယ်ကံမှာဘာမှတရားမသိလို့ရှင်အနိစ္စရှိဖို့တန်နေလို့ရတယ်ဘုရား အဲ့တော့ဘောလာတာကူကြီးကုတ္တနာမှာကိုအတွေ့အကြုံပေါ်လာတာကူကြီးအရင်ကတည်းကမှရမှာပါဘာဘောဘောသင်္ခါရတရားမှန်ပါဘုရားဘာဘောဘောသင်္ခါရတရားကူကြီးဖြစ်ရင်သင်္ခါရရဲ့ဘောကအနိစ္စမှလမ်းဆုံးမှန်ပါဘုရားသင်္ခါရရဲ့ဘောကမှန်ပါဘုရားအဲ့ဒါကြောင့်ရှားကြီးကပေါ်လာလို့ရှင်သင်္ခါရတရားလေးအနိစ္စပဲ သင်္ခါရဆိုတဲ့တူတူပြောတော့ဘုန်းကြီးတော့ပေါ်နေတယ်ရှင်မသင်္ခါရဖြစ်လာလို့ရှင်ဒါဖြစ်ပဲသင်္ခါရဆုံးပြန်ပြတ်တာနောက်ဆုံးမှဒီဖြစ်ဖို့မရအောင်ရှင်းနိုင်လို့ရှင်ပြပါတာမှန်ပါဘုရားရှင်းမလားဒါမရအောင်ရှင်းပါဘုရားရှင်းလို့ရှင်းဖြင့်ပဇာနာတိဖြစ်ပါပြီပဇာနာတိဒီအောင်လုပ်ပါဆိုတဲ့အချင်းအော်ဖြစ်တဲ့ကြက်ကြက်ချုပ်ပြပါပြီဆိုတဲ့အိဗယ်ရောက်ပါ ဘာပြီးလို့မေးလိုက်ခါကျမှသင်္ခါရတရားပေါ်လာလို့သိတယ်သင်္ခါရတရားပြတ်တယ်လေအဲ့ဒါကမှုရရမနုပါတိဝေရမနုပါတိဝဒါကိုမသိမှဆိုလို့အမင်းမသိရသေးရဆိုညာကလည်းတော့ဘယ်ဟာပြရမှာတော့လို့မင်းမှဆိုလို့ဖြစ်မှုနဲ့ပြပြအောင်လို့စမ်းပါဘာကြောင့်ထလာတာမင်းဝေရထားဟောကြလို့လေမလိုပါဘူးဘယ်ဟာပြရအောင်လို့ပါဆိုတော့ဘယ်လိုပြရမှာတော့ဆိုတော့မသိရနိုင်မှဆိုလို့ ရှင်းမှုကိုလည်းပြီးပြတ်မှုကိုလည်းအဲ့ဒါကြောင့်လို့ပါလို့ဆိုတော့ရှင်းမှာဒါကြောင့်ဒီကနေ့ခါတော့ကြာတော့ဥပဒေနာရင်နဲ့တတ်တယ်ဒီကွာဒါလိုက်ပါဘုရားဘုရားကလည်းဝေရအောင်မြတ်ချုပ်လိုက်ရှင်းမှာကောင်းပြီလေဒါနဲ့နင်းတဲ့စိတ်ကလေးကတော့အနှံ့ပါလေဒီကယူလာ ဒီနကောင်းပဇာရုပ်ကိုလည်းသွားထိခဲ့မှာဥပက္ခဝေနာပေါ်တယ်။မှန်ပါဗျာ။မပေါ်ပါဘူး။တောင်းပေါ်လာတဲ့ကြာပါဗျာခေါ်တယ်။မပေါ်ဘူး။ဘယ်လမ်းဆုံး။မေတ္တာပါဗျာ။အဲမေတ္တာလမ်းဆုံးတော့အဲကလည်းဒါပဲသင်္ခါရနိစ္စရောပြင်းနေပတ္တိ။ရှင်းမယ်။မေတ္တာရောပြင်းနေပညာရဥပက္ခနာမပညာဖြင့်ပတ္တိရှုပေးပါကွာ။ အဲ့ဒီဘာလို့လဲဆိုတော့ထောက်ခံနေတာ။နားမလို့ရှိလို့ရှိပြရမယ်။တဘောပါ။ဘာလို့ရှိပြလိုက်တဲ့အခါကျတော့ပြိဿာတို့ကသံယောပြတ်တော့။သံယောပြတ်တော့မှဆိုတော့ဒါကဘာမှချုပ်ချင်းပန်းကနေတက်လိုက်တယ်။ဒီမှာမှချုပ်ချင်းပန်းကဒိဋ္ဌိအလိုလိုအရေးပြောလာတာအထဲမှရှိတယ်။တန်ရွေးနဲ့ပကာရနဲ့ ပမာပေးတယ်အာဝရနဲ့ရောပေးတယ်တန်တိုးလို့အာဝရနဲ့ရောပေးပြီးကြတာဟောရရတာယုံနေဒီကပဓာရနဲ့တော့ထိခိုက်မှာ
ตันเดียวก็เผาไปมาอืมชูเลยเช่นเนี่ยสัตว์เดียวสุดท้ายละนี่มันเอาใจมาทั้งหลายแต่ว่าเนี่ยไอ้ยังไงเนี่ยวิชาวิญญาณเลยอะไรสักอย่างก็เลยวิญญาณเลยปฏิยาขวัญจ้ะเป็นอะไรเนี่ยไอ้ยังไงเนี่ยเสียงบาลเลยเป็นอะไรไอ้นี่ก็ลังสงสารบ้านเดียร์เดี๋ยวเราบุญเนี่ยเดี๋ยวเราสู้สักกะที่ยังไอ้เจ้าข้ามีสุดละนั่นมาชูเนี่ย พวกเราเจียงข้ามาตอนนี้เลยเช่นนี้มั้งเนี่ยแต่ว่าเนี่ยเราจึงเวรนาลีพอได้เช่นเราเวรนาอุตส่าห์เวรนาลีพอได้เช่นเนี่ยจริงๆว่าเวรนามาเป็นยังไงปัจจุบันนี้ยังชิวบ้างว่าจริงๆว่าอะไรมาบ้าเวรกันแล้วว่าตอนเช้ามาเช้าเช้าเนี่ยลูกไม่ได้ทำอะไรก็ต้องไปร้องเพลงไม่ได้เลยกินมาไม่ได้กูก็ชิว สวัสดีเกิดจากคุกมีสวัสดีสวัสดีบ้านสวัสดีทุกท่านที่ฟังงานพี่อาญาไม่ยอมพูดอย่างนี้เลยไม่ต้องมาบุกไปนี่นี่ก็ทำอะไรชิ้นงานอะไรก็ได้เพื่อนเนี่ยเด็กสวัสดีบ้านอยู่ที่ไหนก็ว่ามันจะรู้เลยงานเอเร่เอเร่ ตัวเล็กตัวเขาเวนาลีปอเนี่ยกูเนี่ยต้องเอชีวีตัวเขามาเอเร่เอเร่สุราเรียเรียร์มาคันยันอะไรมาคันดาราละนี่มาคันมาเรื่องเขาเวนาบอกว่าเรื่องเอเร่ก็อุลุอุลุอะไรอุลุอะไรเดี๋ยวจะได้กันแล้วคันนักบุญมาลาที่ลูกเมียที่ละลูกเชียนที่ละปะดาราสิเดลูกเชียนที่ตัวเล็กปะดาราสุราคันยังคิด เออกังกุ้งดีหรือกุ้งมันได้ที่ปะดาราสุดแล้วกันกังกุ้งที่เดียวปะดาราเองก็ใช่เนี่ยกังกุ้งเดียวปะดาราเองเนี่ยที่บอกว่าลูกเชียงนั่งเรือแล้วก็กังกุ้งเนี่ยเป็นคนเดียวที่ว่าลูกเชียงบอกใช่ไหมเออเราเหรอเออเด็กกันเนี่ยพี่เด็กกันแล้วพอจะไปมาแล้วที่ไหนเจ้าเจ้าเอ้ยจ้าลองมาลองดิเออเด็กกันสุดเลยลองมาลองหน่อยเจ้าเจ้าพี่ เออสุกี้เออเรื่องนี้อะไรกูยังอุ่นใจพี่กันละเชื่อมุกยังไม่รู้ตัวตั้งแต่เราเรียนเสร็จแล้วเนี่ยเสร็จแล้วส่งแล้วเวลาปีนี้ปัจจุบันเนี่ยชิบเลยชิบเลยแกก็จะรู้ประเทศมุกตรงนี้เปล่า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 เปล่
ဒုက္ခပဲဆက်တွေ့တယ်ဘာတွေ့ဒုက္ခဒုက္ခအဲဒုက္ခဒုက္ခတွေ့တာလို့ဒီကရမကြီးကချင်းတဲ့ချာဒုက္ခဒုက္ခကိုပညာနဲ့သွားတွေ့တဲ့အခါကျတော့ဘုရားဒုက္ခဒုက္ခကဒုက္ခဒုက္ခပညာကမဂ္ဂဒုက္ခဖြစ်နေတော့ဒီမှာဒုက္ခပဲနေနေပြီးတယ်မဖြစ်ပါနဲ့ရှင်းဒုက္ခပဲ
Bangun dulu macam zaman macam tu, baca. Di mana solusian, di mana yang dah lalu sih. Bangun dulu lagi, di depan nak lalu, lalu dia macam ni. Bangun dulu solusian ni. Jadi ada pada siapa nak pergi ni, kalau mana pergi ni dia lalu sih, lupa nama siapa. Eh, di mana ni baru nak pergi orang macam ni. Di rumah ini ada siapa, mana, mana lagi tak? Jangan jangan dulu dah, mesti lewat balik. Yang lah siapa ni yang mah? Am yang siapa ni ni dia? Siapa? Baiklah. Am yang siapa ni ni dia? Sungguh cecah jap. Ada wenang ni baru na. Kambing sudah usaha. Jadi kan, kurang aja wenang peringat ya. Tukar tuh selalu. Bangun ini ni macam siapa? Dekat ramai, ya tu bisa kawan. Anak tu, aduh kemana? Soalnya, yang nak kerja dulu, kan? Siapa ni? Kami ini ada wena, bila? Dekat ramai, tu dekat mana thar? Ribuan lewat ramai, dekat thar. Ribuan lewat ramai. Tu ni juga wena, lulu malai. Kalau macam, tu ni juga kau ni malai. Soalnya, lulu dekat saja macam. Siangkali budaya tu nak buat, bila nak kah? Tu nak kah? Dunia aku mau bawa, kamu tak nak bawa? Siang mana? Kamu ni ada ni, kalau mana tu udah bersih loh sih, lepas ni ada para, ada barang ni, tu mana mana dah aku sudah kah? Berapa hari sudah? Siang mana? Tu aku orang ni dua sudah, tu berapa nama tau? Berapa? Kita berana kah sih nilo, wena juga desa ni, ane, tejar mana, nado agam mana, cukup bisa kah berana kah, ado kan yang balas ro, pahmi mulu bahu, siapa? Kau mana yang kau nak balas ro, kau ni tu je, awak ni tu le siapa, kau ni awak dah itu, berenang ni cara, cukup awak dah itu, ni mana dia ada, cukup awak dah itu, mana dia ada cara. Un bang ni, ni balas segi ya, tenaga juga balik. Balas segi balu apa? Tenaga mana lah, tenaga mana juga ada. Tahu tak? Tenaga mana lah, mana lah, orang balas segi tu mana? Tapi kalau orang balas segi aku pelan jalan ni, aku dua lom ni, aku hari awal sini, aku tiga. Tiga ni kalau jalan orang balas segi, tenaga mana boleh? Tenaga mana mana orang balas segi tiga dia kalau jalan. Mandar resikli boleh resikli, bukan cara dia. Tapi bukan cara dia tu, bukan. Ia tu tu, naya. Bukan cara dia tu, tu ni sama dia tu. Bukan cara dia. Aduh, sudah. Mandar dia tu, dia bukan bego tu dia tu. Bukan cara dia, madu dia tu, ane jalan madu. Mandar ane betul mana, bila cara. Kenapa tu? Siapa ni lagi? Sudah tu nari lagi. Malawi, ada. Tapi orang yang kahram matu ya itu je, ni sahaja matu ya. Matu ya itu, nanti perisal muka, alangkah fokusal. Masalah dia bukan. Jangan ubah orang kampung, masalah dia bukan. Tapi orang matu ya itu, orang mereka, orang kahram dia matu ya itu. Sedap, semua mati lagi. Mana saja. Jadi orang mana mati lagi berdua, sedap, semua mati lagi. Mati lagi juga bisa, kuat. Mana saja. Juga bisa, kuat kuat itu, bisa saja. Oh, biar, karena guru guru tangki tina, biasa pada nak karena bi, juga. Mereka guru guru boleh juga bisa juga, kuat kuat itu, juga bisa biar. Oh, biasanya kalau ni ada orang darah. Enam orang jaga kalau curi dia orang dah lama semua tu. So kalau dia kalau dia kalau dia selesai, entahlah betul leh darah ber. Ini aja le, orang dah yang mau bersih itu dah betul leh darah ber. Malah bela. Eh kalau dia baru entah, tengah orang madu lagi dah le. Ini saja, macam itu. Tengah orang madu dah le. Nampak macam itu, orang ni agak malai. Orang ni agak macam ni lah. Orang dia ni sulit. Macam apa? Lepas bayar, oh, kerana ini, semua ini nak cingi dah lupa dikalikan. Siapa ni ya? Tahu dia, pun tua dia kalau dia lagi tu,
都要了文言文言系文言系的就不要了这个蛮好了都要了这个就要某人这个就要批评你的然后姐姐们不要了为了我跟人家你要骗你的对我们就问了呀包压路片特别去往马背去了这个人家的马压没包压路那包压没细胞这后路来了包压路包压路什么样的马地来马输啊马地来呀为啥新的呢马地来呀反正为了这样的人没来开车的嘛包压路都可以背上包压路都在这下边上没来着都可以暗年难挂天下无量都可以都在这边暗年难没来着为啥为啥呗行吧把没来着都在这下没来着现在我们要看到这些宝宝宝帮开地呢电视版的那看到比都卡了好的大宝宝宝那他俩那些人送的这么的设计为了好的了根本就没来着都给安娘呢都给这个这个安娘呢没来钱的为啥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 就给你妈妈背背为啥这些都有多这些出来的都在地区老多那就是病不过去了嗯该等开了的那我自己等开了的那里闹慌了的不是谁家等开了的没来的那里没想到嘛就要嘛就没来的कहीं डाले लामा से इन्हें फिर कहें ये फिर कहें करो मेरी अवैध नहीं करना नया मा बैंकारा जो माहे बैंकारा जो माहे जामा नहीं सा मैंने या मा तो हो जा बैंकारा जो मा नहीं सा या हम नहीं सा तो या मा नहीं है ना मुझे वाले चीज़ भी दो के आने ना डाले में妈妈真的是这样都可以这个人在这上面按下那么的眼里为啥为啥呗为啥这样会亏啊为啥这个人在玩那好的为啥他拉入心里了不然我们就这个人在把给你都想去到了给对不能说သဘောပါတော့ဘောရမာဝရတိုင်းမှာဒီတိုင်းလာပါတယ်လာဝိဇာဝမှာဒီတိုင်းလာတော့အိုးတို့မှာဖြင့်မသိလိုက်ကြဘူးဒီဝိဇာကြီးပဲကိုဆိုတော့လည်းသုံးနေပြချက်ဘောရမာဘောရသင်္ခါရရဲ့အိဋ္ဌာမမြင်လိုက်ရင်အဝိဇာနားလေကြောတဲ့သင်္ခါရရဲ့အိဋ္ဌာမမြင်လိုက်ရင်ဝိဇာပါဘာဖြစ်လို့လဲဒုက္ခဒုစရာဘောရမသိလိုက်တာရှင်းတယ်ဘာမသိဒုက္ခဒုစရာဘောရမသိလိုက်တာကြောက်ရည်ပါလားအဲ့ရင်ငါတို့ကငါလုံးကမချိုးသေးရကောင်းပါလေအဲ့ဒါတဘောပဲတခါလုံးငါလုံးကမပေါ့မတန်ရာကမ်းကြီးဖြစ်ရမှာတော့မင်းတို့မဆုံးလို့ကွာမဟုတ်ဘူးကဲတယ်ဆွေးကြီးချေချေဆက်တော့မှာငါတို့ပြုတ်ထားတဲ့ဒါနာလေးရောက်ငါတို့ဆောက်ကြည့်ကြတော့ဒီရလေးရောက်နေဒီမှာဘုရားကတော့တဘောကသွားနေတယ်နဲ့ဆိုတော့ဟုတ်ကဲဘုရားတော့ဖင်းပါဘာကြောင့်သူကအချိန်ကများဆုံးမှန်ပါဗျာပြန်လာသူကအချိန်ကရေတုံးနေမှာရေတုံးကသူကံမြောက်ကြည့်ဖြင့်မြောက်ပြီးတဏှာဝရံကဝိဇ္ဇာသင်္ခါရဘောဓဝိဇ္ဇာလေးကလည်းကအဝိဇ္ဇာသင်္ခါရမလာဘူးလားမှန်ပါဗျာလာတော့ဘာဖြစ်လို့ကံမြောက်ကဟုတ်ကံမြောက်တာကတော့ဘုရားရှင်မတခါကံမြောက်တာမှန်ပါဗျာဘာလို့ဒီတိုင်းကြည့်တဲ့ဘုရားကနေရမပေါ်ရင်ကံမြတ်ကြည့်ပါအဲ့ဒါဘက်ကံကြီးကများတယ်ဆိုတာကိုရေတွက်ကြအောင်အခုတစ်ခါကံကြီးကများတယ်ဆိုတာသဘောပါအိုးအခုတစ်ခါကံကြီးကများတယ်ဆိုတာသဘောပါတော့မှာဩအချောကလိုပါသေးလားအကျဉ်းပြင်းတော့ပြီးတော့ပြီအချောကလိုပါသေးလားဆိုတော့ဆက်အဲ့လိုဒီဘောရင်သုဒ္ဓဗိရိကလည်းကောဘတိဘာရင်နဲ့မစားလို့ရောင်းတဲ့နေမလာသေးလို့ရှိရင်ပြည်ပြည်ကြီးမှကြည့်မကောင်းလို့ပေါ့။မှန်ပါဘူး။ချောတဲ့လူလေးရဲ့မှားရမှာ။မှန်ပါဘူး။ချောတဲ့ကလည်းဥပဒနာကိုမှားရစမ်း။မှန်ပါဘူး။ချောတဲ့က။ဘာမျိုးဥပဒနာရှိဥပဒနာရှိဆိုတာတိုးတိုးပြောတာဥပဒနာဒုက္ခသစ္စာရေခိုင်းတာ။မှန်ပါဗျာ။ရှင်းမှာ။မှန်ပါဘူး။ဥပဒနာရှိဆိုတာဘာရေခိုင်းလဲ။ဒုက္ခသစ္စာရေခိုင်းတာဆိုတာသိကြလား။ကောင်းပြီ။ဒီတိုင်းမှတ်ထားပါ။ကဲကံဝိညာဉ်မှာ
အကြောင်းမင်းရဲ့လို့တိုးနေများတခါသေးစိတ်မချလက်မချဖြစ်နေတာရှိသေးတယ်ဒါကမပြန်လာသမီးကမပြန်လာတာနဲ့ဘယ်နည်းနေပါလိမ့်မပြောတော့ပါဘူးလေဆယ်ဆောင်နေတာလေးကိုမလာတော့ပြန်လာပါဘူးအဲ့တော့ဘုရားဓမ္မဝင်နဲ့ဒီကမနှောက်ကြည့်နေတော့တိုက်တယ်မှန်ပါဗျာခင်ဗျားကတို့တယောက်တည်းများဖြစ်နေတယ်လို့မှတ်လိုက်ရှင်ဒါဖြင့်ဘုရားမပါဘူးနော်ဘုရားမပါဘူးဘုရားဒါလို့ပြောတယ်ဘုရားမပါမလို့ပြောပြောကျေဆုံးနေချတာပါမှန်ပါဗျာဒါတယောက်တည်းများဖြစ်တယ်ဆိုတော့ပေါ်လာမှန်ပါဗျာအဲ့တော့ဘုရားတယ်ဆိုလို့ရှိရင်ဖြင့်သူဘုရားဓမ္မဝင်နဲ့ဒီကမနှောက်ကြည့်သေးဘူးကနှစ်ခုပဲလောက်လာရဖြစ်လိုက်တယ်ဓမ္မနတာဝေဒနာမှန်ပါဗျာရှင်းလားရှင်းပါဒီဓမ္မနတာဝေဒနာကိုလည်းနှစ်ခုကပေါင်းပြီးလောက်လိုက်တယ်ဆိုသင်္ခါရတရားမှန်ပါဗျာသဘောပါဟုတ်ပါဘယ်လန်းဆုံးမှန်ပါဗျာကောင်းပြီဒါဖြင့်ဖြစ်ပေါ်တာသင်္ခါရပျက်စီးတာအိဋ္ဌဖြစ်ပေါ်တာသင်္ခါရပျက်စီးတာအိဋ္ဌအဲ့ဒါကြီးဒါကမှအိဋ္ဌပါသစ္စာမှန်ပါဗျာအဲ့ဒါကြီးပြောရခြင်းဖြင့်ဒုက္ခဉာဏ်နှံသွားဖြစ်မှန်ပါဒုက္ခရုပ်ကိစ္စနဲ့ဉာဏ်နဲ့ဒုက္ခဉာဏ်နဲ့ဖြစ်ပြီးဖြစ်ဆိုတော့ဝိညာဉ်ချုပ်လို့ဝိညာဉ်လာတာပဲမှန်ပါဗျာဒါကြောင့်ဝိညာဉ်ဏ်ရောတာသင်္ခါရဏ်ရောတာဖြစ်မှန်ပါဝိညာဉ်ဏ်ရောတာမှန်ပါဒါကြောင့်ဒုက္ခဉာဏ်နှံဖြစ်လို့မှန်ပါဘောရပါလေနော်အဲ့ဒါဒုက္ခရုပ်ကိစ္စနဲ့ဝါဖြစ်ပြတဲ့ဉာဏ်နဲ့ဒုက္ခဉာဏ်နဲ့ဖြစ်ပြီးဖြစ်ရေးဆိုတော့ဒုက္ခဉာဏ်နဲ့ဆိုတော့ဘာလို့ဆိုလို့ရှင်ဖြင့်အဝိဇ္ဇာချုပ်တာกว่าမှန်ပါဗျာဒါကဝိဇ္ဇာနေရောလားဟုတ်ပြီခင်ဗျာဘုံဘဝကိုပြည့်ဝင်မဲ့သင်္ခါရလာပြီမှန်ပါဗျာဉာဏ်ရောနေရောလားဉာဏ်ရောဉာဏ်ရောနေရောဆိုတော့ဘယ်လိုလဲဟူသည်ကုန်ပြီဟဲ့ဘုံဉာဏ်ကဘယ်လိုလဲဝိညာဉ်ကိုဆိုတာဘုံဘယ်လိုလဲဟူသည်ဘာသာဒါကဇာတိနဲ့ဇာတိချုပ်သွားတာမှန်ပါဗျာဒါကအာဇာတိဆိုတာနေအာဇာတိဘယ်လိုမနေရဆိုတော့ဘာလဲအဲ့ဒါကတော့မသိတော့ဩရှုလိုက်တဲ့ကျေးဇူးပါအဲဒုက္ခပြတ်ပါလားဆိုတော့သိချပေါ်လားမှန်ပါဗျာဒုက္ခပြတ်မပြတ်ရှင်းရလားတော့ကျေးဇူးဝန်းနဲ့ဖြန့်ပြီးပြောလို့ရှိရင်ဖြင့်ခင်ဗျားတို့ဩတို့ပါအပြည့်လေးတော့မခံတော့ဘူးခေတန်တရားစကံတတ်တော်မယ်ဆိုတော့ဒုက္ခဉာဏ်နှံဖြစ်အောင်လို့ရင်စကံတတ်တာမှန်ပါဗျာဒုက္ခဉာဏ်ဉာဏ်တစ်ခုကိုလုံးလိုက်ရခြင်းဖြင့်ဒုက္ခမှုရဲ့ဉာဏ်နှံဆိုတာအလိုလိုပါပါဆန္ဒကြီးဒုက္ခကိုဉာဏ်ရှိလိုက်တော့ဒုက္ခဉာဏ်နှံဖြစ်သွားတော့ဩမဓမ္မကြီးကမလာတာပါလားဆိုတော့သိတယ်မှန်ပါဗျာဘယ်တော့ဉာဏ်မပြီးမှပါလားတော့သိပါရဲ့နာရုံကဒုက္ခဉာဏ်နှံဆိုဉာဏ်လေးရတယ်။အလားတူတိုင်းဒုက္ခဉာဏ်နှံလို့နေရတဲ့မြတ်ပါလားဆိုတာကို။မြတ်ပါဘုရား။ဒါကဝိစ္စာလေးကလည်းနေပြီ။ပါပါဘုရား။ခမောတို့ဖြစ်ပြရှိလိုက်။ပါပါ။ဝိစ္စာလေးကတော့သူရောက်နေပြီလေဆိုတော့ပေါ်ကြ။ပါပါ။ဒါချဲ့ဟောလို့လားဖြစ်ရှင်လားဆိုတာအကက်ခကြ။ဖြစ်ရှင်တယ်လေ။တခုပြန်ကုန်ပြီလား။ပါပါ။တခုပြန်ရှင်ကုန်ပြီလေဆိုတော့ဖြင့်ခြေနောက်ပါ။ခြေနောက်။တရားရတဲ့အတော်ကိုလည်းဘုဒ္ဓကမြန်မာတဲ့ဒိဋ္ဌာကကိုမြရတာနော်ဘုရားရှင်ရေရှုရှုရဲ့သဘေခင်ရောရှုရှုရှုနေရတာဘယ်ခီးပေါက်သွားတယ်လို့ဒီလိုကျေကျေဝမ်းမသိလို့ရှင်ဖြင့်တန်တဲ့ခက်တယ်ဘယ်လိုလဲဘောပါရအာဒုက္ခဉာဏ်နှံတစ်ခုလာလိုက်တာဒီကလည်းဆိုင်ဝိညာဉ်ရောတာသင်္ခါရဉာဏ်ရောဇာတိဉာဏ်ရောဇာမဏေဉာဏ်ရောဆိုရတယ်အကုန်လားမလာပါနဲ့ဆိုလို့ရပါဘောပါအဲ့ဒါကြောင့်အမတဖုတ်တန်တဲ့နေလို့သုံးပြချက်ချပါပါဗျာဘုဒ္ဓိတ္တမှာနေသံဃာစကံပြတ်တဲ့နေပါဗျာဘောဝင်မရကဥပိ္ပခာဆိုတာကအဲဒီဆိုရဲတန်ကြွရဲ့အချို့ကမြောက်သွားတော့ဒါလည်းဒီမိတွေကအရွယ်လေးကြည့်ကုန်ဘုရားကြွတော့ကျတော့သူငယ်တော့လည်းမဟုတ်တော့ပါဘူးမလုံးမလို့ဘယ်လိုရလဲရရင်မဲ့သူချင်းဆွေးချင်းတော့မရှိပါဘူးဥပက္ခဥပက္ခပေါ်နေပါပေါ်နေလားကားတော့လဲတဲပြီးတော့သူတို့အားသူတို့ကိုသူချင်းနေလို့မင်းတို့တော့လည်းထိုးသူပဲသူတို့ကိုသူချင်းနေပေါ့တတိယရပါလဲစိတ်ချထိုးချရတယ်ဆိုတော့ဥပက္ခပေါ်လာပါစိတ်ချရတယ်ဆိုတော့ဥပက္ခပေါ်လာအဲကမ္မရာထမ်းနေတာပေါ့
ဘုရားကဘာသာလဲကိုဒီနေ့နေလိုက်တာနဲ့အမင်းကလုတဲ့ပုဂ္ဂိုလ်ကဟုတ်လားဥပ္ပခါကဥပ္ပခါဆိုတာအင်းဘာသာအောင်ရဲ့မနောကြီးနဲ့ဖြစ်ဥပ္ပခါပေါ်တယ်မင်းရအောင်ရဲ့မနောသမီးကြီးလို့ဆိုအောင်ရဲ့ဟုတ်လားမနောကြီးနဲ့ဖြစ်ခဲ့ရဲ့ပါတော့ဒါကသင်္ခါရတရားကိုဒီခုပြင်ပေးလိုက်ငါတို့ကဘယ်လမ်းဆုံးနိစ္စလမ်းဆုံးတော့အင်းနိစ္စပါတူတာအဲ့လိုလေးကိုပြလိုက်တဲ့အခါကျတော့ဒါကခုပြင်ပြတယ်လို့ညီမတို့ကအုံမိသွားတော့ဒုက္ခလက်ရှာကိုပြည့်တယ်ညံပေါ်လာအဲ့ဒါဒုက္ခညံနှမ်းဖြစ်သွားဒုက္ခညံနှမ်းကြရနာမည်ကြီးလို့ရှိနေတာဒီလိုမျိုးတက်ချက်ရလဲမလာနိုင်ဘူးဆိုတော့သူဟာသူပါတော့တပည့်ကြအာမီရတဲ့ချက်ရလဲအာမီဝိဇ္ဇာချုပ်ရကဘုရားသင်္ခါရချုပ်ရတော့မှာသနာဥရကဒီတိုင်းနေရတယ်သူသိသွားပြီလေအာမီတွေရလို့ရှင်တင်ဒါလေးလာရင်းမရင်းပေါင်းများနေရတဲ့အတွက်မိကတက်ချက်လဲကိုဆိုင်ပြီးဆိုတယ်သူကသူသိတာဘုရားကအရင်ကဥစ္စာလေးကတကယ်မဟုတ်ပါဘူး။မှန်ပါဗျာ။ဒုက္ခသစ္စာကိုလည်းသူသိတယ်။မှန်ပါဗျာ။ဒုက္ခသစ္စာရဲ့ဒုက္ခသစ္စာသိတာရမယ့်သစ္စာဟုတ်လား။မှန်ပါဗျာ။သိတာကမူရသစ္စာ။အင်းနောက်ခဏမလာရရ။ဒီလိုပါ။ဒီခုလိုပြီးတော့ရှိရတဲ့ချက်ချင်းနဲ့အကုန်ပြီး။မှန်ပါဗျာ။ရှိတာတဲ့ချက်ချင်းနဲ့အကုန်ပြီးတယ်ဆိုတဲ့ပြင်းလိုက်ခမောင်းလေးရှုပ်နေတဲ့ကျေးဇူးလား။အမှန်တရားကိုပဲဥစ္စာလေးချက်တကယ်မဟုတ်ပါဘူး။ပါတော့တို့ဆိုလေးချက်တကယ်တော့ဝင်လာတယ်တိုက်ရိုက်ဝင်တာကအာယုံကဒုက္ခသစ္စာရှိတဲ့မက်ကတည်းအကျိုးပြုရတာဓမ္မရာရှိရနေရောမျက်မှောက်ပြုတယ်အကျိုးပြုရတာဓမ္မရာရကလည်းမပြုနိုင်တဲ့အခြေအနေရောက်ပါတယ်ဘုံရောရရေမရောက်တော့မှခဏနေရောရနိဗ္ဗာန်ကိုသိချင်ရတယ်။မှန်ပါဗျာ။တပည့်ရ။ခဏနေရောရနိဗ္ဗာန်ကိုသိချင်ရောက်တယ်ဆိုရင်ခဏနေရောရကလည်းနိဗ္ဗာန်ပါပဲဆိုတော့သိကြကြ။မှန်ပါဗျာ။ဒါဖြင့်ဒေသလုံးထိတ်တယ်နော်။မှန်ပါဗျာ။ဥပ္ပခါကမိုးလည်းဓမ္မရင်ကဝေငဝန်မျိုးရှိတယ်ဆိုတော့သုံးမျိုးရှိပါတယ်။သုံးမျိုးချက်ကလေးတော့ကိုအဲဒီကံပေါင်းကြလိုက်တဲ့အခါကျတော့သူတို့ကပြီးတော့မေတ္တာရူဖြစ်လို့ကျင်းကျင်းနဲ့ပြီးတာမှန်ပါဗျာ။ဓမ္မတော့ကနာဖို့ကျင်းနာဖို့လို့ဖြစ်တော့ကြနာမျိုးကိုရှိရမယ်။မှန်ပါဗျာ။အဲတော့ဗေမေတ္တာမှန်ပါဗျာ။အဲဒါနာမျိုးရှိရတော့ဘယ်ကံကုရမကြီးကဘုရားဝေနာရှိရင်လည်းမရှိရင်တဏှာလာတယ်ကွာ။ဘုရားဝေနာချမ်းသာတယ်ချမ်းသာတာချုပ်တိတ်တယ်။အင်းချမ်းသာတာဒုက္ခဝေနာချုပ်တိတ်တယ်ကတဏှာ။မှန်ပါဗျာ။မင်းတို့ဒုက္ခဝေနာတစ္ဆေတဏှာဒုက္ခရမရှိရင်မရှိရင်မရှိရင်ပါလားအဲရှိတဲ့ဝေရှိရင်ဖြင်းတဲ့တဏှာရဲ့ချုပ်တယ်မဲ့ရဲ့ပေါ့တဏှာချုပ်ရဒုက္ခဉာဏ်နဲ့ဒုက္ခဒုက္ခကိစ္စနဲ့ဉာဏ်ဉာဏ်ဒုက္ခဉာဏ်ပဲဆိုတော့ဒုက္ခဒုက္ခကိစ္စဉာဏ်ကဥစ္စာချုပ်သွားပြီးဝိဒါပေါ်လာတာပဲဘုရားဆိုတာဘာလို့ဆိုမဲ့ပဲဘုရားမဲ့ကရှင်းမလားအဲ့ဒါကိုတို့ရှုပြပါလို့ဆိုတာကိုယ်တန်တရာကိုယ်ဒီတိုင်းမရှိဘဲနေလို့ရှင်ကိုယ်ဒုက္ခရောက်မှလမ်းကိုကိုဖြတ်နေတာတမင်းကိုယ်ဉာဏ်မှာခြုံရှိတယ်ခြုံရှိတော့ဘုံမတရိစ္ဆာန်နဲ့ကမွေးတော့ပါလို့လာတတ်တယ်ဟုတ်လားကိုယ်ငါရှိရဲ့ကြောင့်ကိုရှင်းလို့ကျင်ကိုအန္တရာယ်ကင်းပါပါဗျာကိုငါရှိရဲ့ကြောင့်ကိုရှင်းပါပါဗျာဒီမှာကိုအန္တရာယ်ကင်းကိုကိုရှင်းတာပါပါဗျာပါလားကိုငါရှိရဲ့ကြောင့်ကိုရှင်းပါအဲဒီလိုမျိုးချင်တဲ့လူပြန်အန္တရာယ်နဲ့အင်းတို့ချင်းသေးလို့ပါပါအဲဘာမှန်တို့ချင်းသေးလို့မဆိုးရဘူးလားဟုတ်ကိုအန္တရာယ်ကိုမရှင်းမဲ့ကိုပါပါဘယ်လိုလဲဟိုရတနာအင်းတော့တော့ကမလာဘူး။ဒါရင်ဒါရီရောလို့ဆိုရင်ဖြင့်ပြိဿဒရံလူကွာခေရကဘယ်လိုလုပ်လဲလမ်းမတော်ကမောရကွာ။ဘုရားအင်းရံလူတရားတော်မရဘူး။ဒီမက္ကရံလူကခမည်းတော်နဲ့နေတဲ့ဆင်တရားပိတ်ထားလို့ရှိဖြစ်စေရှောင်းတင်းသွားလို့ဖြစ်စေလူရေးရှိတယ်။အတွင်းရံလူ၃ယောက်ကတော့ဘယ်လိုမရှိတော့အတွင်းရံလူ၃ယောက်ကိုတတ်ပြီးတကယ်လားနေတော့မင်းကိုမြှောက်မှာဓမ္မရင်ကိုကိုရှင်းတာပဲခုနကကိုယ်ဉာဏ်မှာခြုံရှိလို့ကိုရှင်းတာဟာ
ကိုကျေးဇူးများတာဘုရားကျေးဇူးများလားကိုကျေးဇူးများအဲကိုကျေးဇူးများတော့မင်းရှင်မလုပ်မယ်ဘာဖြစ်လဲဒီကြီးကြီးများမှာဆိုရင်လို့လားမမိုးဘူးလားတပတ်ကမှလုပ်မယ်ဆိုတော့အော်တပတ်ကမှကိုအငယ်ကင်းကြတယ်ဒီနေ့လို့ဆိုရင်လည်းတို့ပဲဒီတော့ဒီလိုမျိုးဘူးလားအဲခမောရောတဲ့ရှင်ကြီးဟာခမောနာခဲ့တဲ့ရှင်တွေကခမောကိုကြိုးကြအောင်မိန့်ပေးတယ်နဲ့တူတယ်မှန်ပါဗျာနာခဲ့တဲ့ရှင်တွေကတကယ်လို့ရှင်ကြီးလဲရင်လဲရင်ဒီလိုမှပဲမှတ်ထားပါမှန်ပါဗျာရှင်ကြီးလဲရင်လဲရင်မှန်ပါဗျာအော်ခမောလို့ရှင်တွေကတမားလို့ရမှန်ပါဗျာအဲ့ဒီခမောကိုနေလိုက်ထားတော့တမားလူတို့လူတို့ဆိုတာကဘာမှဆိုတာမသိဘူးကိုယ်လူဆိုလဲသတ်ပါပဲဘုညာလည်းသိတယ်မှာဆိုတော့ရှင်ကြီးလည်းလည်းနေတဲ့ဒါကြီးတိုင်းရှင်းနေလိုက်ပါကိုယ်ကဖို့ရှင်းနေလိုက်ပါဆိုပြီးကြလားဘာလို့ရှင်းမလို့ရှင်းမယ်ဆိုတဲ့ညာလေးကိုသွန်ပြအောင်သွန်ပါရှင်းရပြန်ကြရင်ဒီရင်တော့အောင်ပါ